ဒီစလုံးဟာဆိုလို့ရှိရင်သူ့တလုံးထဲနဲ့ကိုနေရာအလိုက်၃နံပါတ်မှာဒီလိုအတန်မျိုးမျိုးထွက်နိုင်ပေါ့เนาะပထမဆုံးတစ်အနေနဲ့သူ့ကိုအရှိဆုံးမှတွေ့လို့ရှိရင်တော့ဦးလို့ထွက်တယ်ဦးဦးဂျာဦးစာဦးဝမ်နံပါတ်2သူ့ကိုပထမဆုံးမှာမဟုတ်ဘဲနဲ့ဒုတိယဒါမှမဟုတ်လဲတတိယမှာနောက်မှာတွေ့လို့ရှိရင်တော့ဦးလို့ထွက်တယ်ဦးဖြော်နီဂျွန်ဂျူအီယော်အီတူမင်းဂျူဂျူအီ อีโลถั่วเดเนี่ยปัดตองตูโกบีเนี่ยป้องลงชิยเลอีโลถั่วเดอีสราคิยอนีอินดีกุดอะไรเนี่ยป้องลงชิยอีโลถั่วเดชอฮีฮีมังเป็นเลกะรอดิสกะลงโกป่ายไซมุจนอเยจม่าเยบะตูเยเบวาเยบาเยลุป่ายไซมุป่ายได้คำมาต้องลงชิยเนาะเอลุถั่วเดเอชอเยชอเยกาบังนายเยซารัง အဲ့ဒါဆိုလို့ရှိရင်ဒီမှာစာကြောင်းလေးပြီးပေးထားတယ်ဒီရာလေးတွေကိုဘယ်နေရာမှာဒီစကလုံးကိုဘယ်လိုအတန်ထွက်လဲဆိုတာကိုလေ့ကျင့်ကြည့်ပါဤဦးကြရဲ့ Anjiseo ယောဤတို့ကိုယ်နဲ့차종거를탔어요저희는 학생입니다 커피의 향기가 좋아요 희망의 위이